ဖျားရှင်ရဲ့ကျေးဇူးတော်အပေါင်းကိုချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့ညချမ်းမှာဒီဘုရားခွန်အားယူနိုင်ဖို့ရန်သမာကျမ်းစာတော်မြတ်တစ်ပိုက်ကိုဖတ်ကြားပေးပါမယ်ယေဇကျေလအနာဂတ်ကျမ်းအခန်းကြီး36အငယ်26မှ37အထိဖတ်ပါမယ်ယေဇကျေလအနာဂတ်ကျမ်းအခန်းကြီး36အငယ်26မှ37စိတ်နှလုံးအသစ်ကိုငါပေးမည်သဘောအသစ်ကိုတွင်းထားမည်သင်တို့ကိုယ်ခန္ဓာတဲကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးမည်ငါဝိညာဉ်ကိုလည်းသင်တို့အထဲသို့တွင်းပေးသဖြင့်သင်တို့သည်ငါဤတရားလမ်းသို့လိုက်၍ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မည်ကိုယ်ဘီတို့အားငါပေးသောပြည်၌သင်တို့သည်နေရ၍ငါဤလူဖြစ်ကြလိမ့်မည်။ငါသည်လည်းသင်တို့၏ဖျားသခင်ဖြစ်မည်။သင်တို့ကိုအညစ်အကြေးရှိသမျှတို့နှင့်ငါကင်းလွတ်စေမည်။အစာခေါင်းပါခြင်းဘေးကိုပယ်ရှားခြင်းကစံစဘာကိုမှားလိုက်၍ညားပြားစေမည်။သင်တို့သည်မုတ်သက်၍တပါးအမျိုးသားတို့ကဲ့ရဲ့ခြင်းနှင့်သစ္စာမီအကြောင်းသစ်ပင်အသီးနှင့်မြေအသီးနှံကိုငါများပြားစေမည်ဟိုအခါသင်တို့သည်ကိုကျင့်ဘူးသောအကျင့်ဆိုးနှင့်အပေါင်းသောအကျင့်တို့ကိုအောက်မေ့၍ကိုဒုစရိုက်အပြစ်ဆက်ဆုပ်ယွန်ရှားဖွယ်သောအမှုတို့ကြောင့်ကိုကိုကိုယွန်ရှားကြလိမ့်မည်အပိုင်ငယ်38ကတော့ပျက်စီးသောမြို့တို့သည်ရှင်သောသူစုသူစုတည်းဟုသောဓမ္မပွဲခံချိန်တွင်ယေရုရှလင်သူစုကဲ့သို့သောလူစုတို့နှင့်ပြည့်စုံ၍ငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်ဟုမိန့်တော်မူ၏ဒီနေ့ကျွန်တော်တို့ပေါ့နော်မနေ့ဖြန်ဥပုပ်တော်နေ့မြတ်မှာကျွန်တော် MBCU ငယ်ဌာနนี่ဖြစ်ပါတယ်ဒါကြောင့်မလို့သူတို့ကတော့သိုးဒိန်ဗမာအစီခံပါဆိုတော့ခေါင်းစဉ်နဲ့ပေါ့เนาะဒါတရားပလင်လဲလဲရေးအစီအစဉ်ကိုလုပ်ပါတယ်လို့ကျွန်တော်လဲဒီနေ့ညတော့တက်ကုန်းပေါ့เนาะတက်ကုန်းကိုရောက်ရှိနေပါတယ်လက်ဖျားတော့ကျွန်တော်ပြင်မနာပေါ့เนาะပြင်မနာအသင်းတော်မှာတာဝန်ယူရမှာဖြစ်ပါတယ်လို့ဒါကြောင့်မလို့နေကိုရောက်ရှိနေပါတယ်အဲ့တော့ကျွန်တော်တို့ဒီလူငယ်ဆရာမတဦးပေါ့နော်သူရွေးချယ်ထားတဲ့ကျမ်းစာကတော့ဒီယေဇကျေလဖြစ်ပါတယ်။အဲ့ကျွန်တော်တို့ယေဇကျေလတဲကပေါ့နော်။ကျောင်းရလေးတွေနဲ့ကျွန်တော်ဒီနေ့ညမှာခွန်အားယူဖို့ဖြစ်ပါတယ်လို့။အဲ့တော့ဘုရားသခင်ကယေဇကျေလကြီးကိုခေါ်ယူပြီးတော့အသုံးပြုခဲ့ပါတယ်။အဲ့တော့ခန်းကြီး1ပေါ့နော်ခန်းကြီး1ကနေခန်းကြီး17ထဲမှာဘယ်လိုမျိုးပေါ်ပြထားသလဲဆိုရင်ဘုရားသခင်ကတဲ့ကောင်းငင်တမန်တွေနဲ့အတူပေါ့နော်အလင်းပေါ်မှာရှိရဲဆိုတာဖွင့်ပြတယ်ဒါတော့ဘုရားကအုပ်စိုးနေတယ်ဘုရားကတကယ်ကိုပဲသူတပါးကြီးပဲဖျားရှင်ဖြစ်ကြောင်းကိုသူကသင်ရှားစွာနဲ့ပေါ့နော်သူကပေါ်ပြပါတယ်ယေဇကျေလအခန်းကြီး1ခန်းကြီး2ခန်းကြီး3စသည်ဖြင့်ပေါ့နော်ခန်းကြီး17အထိအဲ့ဒီအကြောင်းအရာတွေဒါဇက်တိုက်ကိုဒါပါရှိပါတယ်အဲ့တော့အဲ့မှာလဲသူကသူပိုင်သာအုပ်ဆိုးတဲ့ဣသရေလလူမျိုးတွေကိုသူကအချက်နှစ်ချက်နဲ့ပေါ့နော်အတိပေးတယ်ပေါ့ဘယ်လိုပေးလဲဆိုတော့ဟုတ်ပြီငါတော့အုပ်ဆိုးနေတယ်ပေါ့နော်ဒါပေမဲ့ငါလူတွေဖြစ်တဲ့မင်းတို့တွေကတော့နံပါတ်1ရုပ်တုစင်းတုတွေနဲ့ဒါကတက်ရှင်နေကြတယ်ဒါနံပါတ်1သတိပေးနံပါတ်2ကတော့ social injustice ပေါ့နော်လူမှုရေးတရားမမျှတမှုတွေမင်းတို့လှုပ်ဆောင်နေတယ်အဲ့တော့အခုသဖြင့်ကတော့လူတွေကိုပြောသလဲဆိုရင်အောက်ဆောင်ကြီးပေါ့နော်အဲဒီတော့ကန
ဒီနေ့ကျွန်တော်တို့ငယ်များခွန်အားယူတာကတော့သိုးထိန်ပါမှာအစီခံပါတယ်။ဒါကောင်းဆောင်ကြီးတွေပြောတာ။တကယ်နော်သိုးထိန်ကြီးဆိုတဲ့သခင်ယေရှုလို့သိခံပါသခင်ယေရှုနဲ့မပြတ်နဲ့ဒါမဲ့သူတို့ကမဟုတ်ဘူး။တခြားမိရှုဖို့အတွက်ဖန်ဆင်းထားတဲ့သစ်ပင်တွေသစ်သားတွေအများကြီးရှိတယ်။အဲ့ဒါတွေကိုအသုံးမပြုခဲနဲ့ပေါ့နော်။ဒီသစ်ပင်တွေပင်စဉ်းစားကြည့်လေ။သူလည်းဟိုကောက်ရိုးမရှိတဲ့ရှိ
ตาดีเนี่ยไอ้หลูอมตะจวนว่านี่แหละเฉิงจ้ะတော့มาตัวบาถ่าผ่าเลยสรอกตู้เยหลับบ่าได้อย่าโอ้ตู้เนี่ยหลูฤดูเนาะอกုံลงโกตัวไล่พี่တော့ด่าโหไอ้ปไล่ได้บ่เนาะပြောมาเลยสรอกพี่ได้ซาบ่หลุไล่เออจนเราสร้างจี้บ่าเนาะโหคอยู่พี่တော့มวยอ่ะดิตะคิงอ่ะบ่รู้မျိုးคันษาอย่างมั้ยเลยบ่เนาะ ไอ้တော့နောက်ဆုံးကြတော့သူ့ကိုเนาะဒါတကယ်မျိုးမျိုးအာဟိုစိတ်ငြိမ်ခြင်းပေါ့เนาะအဲ့လိုမျိုးအဖြစ်ကိုသူ့ကိုပြင်ဆင်ပေးလိုက်တယ်ပေါ့အဲ့တော့ဆိုလိုချင်တာကဒီနေ့ကျွန်တော်တို့ကသူ့အမိဖြစ်တယ်ကျွန်တော်တို့ကခရစ်တော်ဖြစ်တယ် တကယ်တော့သူကကျွန်တော်တို့အားနည်းချက်တွေအကုန်လုံးကိုเนาะခွန့်လွတ်ခဲ့ပြီးတော့ဒါအပြစ်တွေကိုခွန့်လွတ်ခဲ့ပြီးတော့သူကလက်ထပ်ထိမ်းများပြီးပြီဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကပြန်ပြီးတော့ထောက်ပြန်တယ်เนาะပြည်စာကဲ့သို့ဖြစ်မယ်ဆိုရင်တော့ဒါစီရင်ခြင်းကလာလိမ့်မယ်เนาะအဲ့လိုသဘောတရားမျိုးဒုတိယခန်းကြီး16မှာပြောပါတယ်နောက်အခန်းကြီး19ရောက်တော့ဘာနဲ့ပြောလဲဆိုတော့ရှင်သေးတွေအကြောင
မင်းကတော့ဒီသင်္သေးမနေပဲเนาะဒါနေရမယ်အနေအထားပဲနေဖို့ဒါပဲမနေဘူးအပြင်ထွက်သွားတယ်ထွက်ပြီးတော့မျိုးမျိုးလိုက်ပေါင်းညမ်းတယ်အဲပေါင်းညမ်းတော့နောက်သူ့ကိုဆန်းခေါ်သွားတယ်တဲ့เนาะအဲဒီမှာတော့ဘယ်ကိုပို့ရဆိုအဲဂရုကိုပို့လိုက်တယ်ပေါ့เนาะအဲ့လိုမျိုးပြရအဲတော့နောက်ထပ်ရှင်သေးမကြီးကလည်းနောက်ထပ်ရှင်သေးဗျူလေးနောက်တဲ့တကောင်ကြီးအဲ့ဒီချင်းသေးဗျူလေးကလည်းမနေပြန်ဘူးတဲ့အထွက်သွားပြန်တယ်တဲ့တော့အဲ့တော့အဲ့လိုပဲလိုက်တောင်းညမ်းတယ်ပို့ပြီးတော့ဆိုးလာတယ်နော်နောက်ဆုံးသူ့ကိုလည်းဖမ်းချုပ်ပြီးတော့ဘယ်ကိုပို့လဲဆိုတော့နော်ဘာဘလုံကိုပို့လိုက်တယ်ပေါ့နော်အဲ့တော့ဆိုးလို့ကျင်တာကတော့ကျွန်တော်တို့ဒီကနေ့ဣသေလလူမျိုးတွေအဲ့ထဲထဲမှာခေါင်းဆောင်နေပေါ့နော်ဘုရားစကားကိုနော်နောက်မထောင်ဘူးอ่ะပို့ပို့ပြီးတော့ဆိုးလာတယ်ဆိုတော့ဒီလိုပုံလေအဲ့ဒါဆိုရင်တော့စင်ရင်းလာလိမ့်မယ်ဒါလဲတတရပုံဥမောင်းပေါ်ပြနောက်ထပ်ခန်းကြီး23ရောက်တဲ့အခါကျတော့ဘသူ့အကြောင်းကိုပေါ်ပြလဲဆိုတော့ညီမနှစ်ယောက်အကြောင်းပေါ်ပြတယ်เนาะညီမနှစ်ယောက်အကြောင်းအဲ့အခန်းကြီး23မှာပါရှိတဲ့ညီမနှစ်ယောက်ကတော့အကြီးမကဘသူလဲဆိုရင်ပေါ်လာဆိုရဲနာမည်ရှိတယ်တဲ့အငယ်မကတော့အခေါ်လိပဆိုရဲအမည်ရှိတယ်တဲ့အဲ့တော့အကြီးကတော့အဟောလာရဲ့အမည်ကရှမာရိဖြစ်တယ်တဲ့ညီမအဟောလိပကတော့ဂျေရုရှလင်ဖြစ်တယ်တော့ဒါဆိုရင်တော့ကျွန်တော်တို့အားလုံးသဘောပေါက်ပါတယ်အဲ့တော့ဒီညီမနှစ်ယောက်ကဘာဖြစ်လဲဆိုတော့ပထမအမကမတရားတဲ့မေထုံတွေကိုပေါ့နော်သူကလိုက်ပြီးတော့ပြုတ်တယ်အဲ့မှာနောက်ထပ်ဘာတွေလုပ်လဲဆိုတော့အမျိုးမျိုးအာရှုရိလူတွေနဲ့မတရားမှုမေထုံတွေကိုပြုတ်တယ်ပြီးတဲ့အခါမှာယုတ်တူတွေနဲ့ဆက်ဆံတယ်သူ့ကိုယ်သူညှဉ်းညူးစေတယ်အမျိုးမျိုးပေါ့နော်ဒါသူ့ရဲ့တတ်မှတ်တဲ့အရာတွေအားလုံးကိုသူကဒါလုပ်လိုက်တယ်ဒါကတော့အမကြီးပေါ့နော်အမကြီးလှုပ်တဲ့အရာကိုညီမငယ်ကလည်းမြင်ပြီးတော့ညီမငယ်ကလည်းမလုပ်လဲဆိုရင်သူ့တဲ့ဟိုပြီးတော့ဆိုးတဲ့မတရားမှုတွေကိုဒါလှုပ်တယ်နော်ကျွန်တော်တို့ဟိုနီရိုဘယင်နဲ့ဒိုမီရှန်ဘယင်ကြက်တာနီရိုတဲ့ဒိုမီရှန်ကနှစ်ဆဆိုးတယ်ဆိုတော့လည်းပုံပြပါပါနော်အဲ့တော့အဲ့လိုဖြစ်တဲ့အခါမှာဒါကကျွန်တော်တို့အမကြီးကတော့ဒီကနပြောတဲ့ရှမာရီလို့ပြောတဲ့ခါကြတော့ဒါကဣသရေလရဲ့မြို့တော်ကရှမာရီပေါ့နော်ကျွန်တော်အရင်တုန်းကတော့တနိုင်ငံနဲ့နောက်ပိုင်းကျတော့နောက်ပိုင်းနဲ့တောင်ပိုင်းကွဲတယ်အဲ့တော့မြောက်ပိုင်းဣသရေလသူ့ရဲ့မြို့တော်ရှမာရီတောင်ပိုင်းယူဒကတော့သူ့ရဲ့မြို့တော်ကယေရုရှလင်အဲ့တော့အပေါ်ဘက်ကအမဖြစ်တဲ့နော်ဒီမြောက်ပိုင်းဣသရေလကပါယုံမှုပြုတယ်ဒါကြောင့်မို့သူ့ကို
Ashuriga thing by there. And I go Yamapide, the town my Yuraga. Now Damaya Vene, a two may you bene, Palo like the old so on to attach it. And Ugale Bapide, also Babylon, yeah, thing by Chim, Kayarebo, no? Oh, Taka, the Domulu, D. Yari, Alumuri, Pillai, seeing Yelame, Domulu, when I pure it. ดันเยลาတော့ကောင်းပြီးပါတယ်ယောဘာတော့ကောင်းပြီးပါတယ်ဒါပေမဲ့ဖျားကဖွင့်ပြလိုက်တယ်เนาะကဲကြည့်ကျွန်တော်ဣတရေလာတွေเนาะအထူးသဖြင့်ခေါင်းဆောင်တွေပေါ့ခုနပြောတဲ့အရှင်ဘုရင်တွေဆက်ဆက်ပြီးတော့အဲ့ဒီမှာရှိနေတဲ့တကယ်ခေါင်းဆောင်ကြီးတွေပေါ့เนาะဘာသာရေးခေါင်းဆောင်တွေပြီးတဲ့အခါမှာဒီ ယူတာခေါင်းဆောင်ကြီးတွေပေါ့เนาะကျွန်တော်တို့ခုနလေးမန်းနေလူမျိုးတွေကျူးလွန်နေကြတယ်เนาะဒါကြောင့်မလို့ဂျက်ဂျ်ပန်ဆိုတဲ့အရာเนาะစီရင်ခြင်းကလာလိမ့်မယ်ဒါကိုပြောရခြင်းဖြစ်တယ်ပေါ့เนาะနောက်အခန်းကြီး 25 အနေထားအဲ့လိုမျိုးပြောတဲ့အခါကျတော့သူတို့ကအီဂျစ်နဲ့တူရုကိုသူတို့ကအရင်ခဲ့သူပေါ့နော်သူတို့ရဲ့ပိုလုံညာခဲ့သူသူတို့ကအဲ့လိုမျိုးဒါမှတ်ယူထားကြတယ်တဲ့သူတို့ကျန်တာကကျွန်တော်တို့ဣသရေလရဲ့မြေပုံကိုကြည့်ရင်အောက်ဘက်မှာအီဂျစ်ရှိတယ်အပေါ်မှာတူရုရှိတယ်အဲ့တော့အောက်ကသူတို့ကိုအိုက်ခိုက်ဖို့လာရင်တော့အီဂျစ်ကိုအားကိုးမယ်ပေါ့အပေါ်ကလာရင်တော့ သူ့ရူကိုအားကိုးမယ်ပေါ့သူကအဲ့လိုမျိုးပေါ့နော်အဲ့တော့သူတို့အားကိုးတာမဟာနေနော်တကယ်တော့ဘုရားသခင်ကပထရာဘုရားဖြစ်တယ်ပတဘာကြီးပဲရှိတယ်ငါ့ကိုအားကိုးဖို့ဒါမှမဟုတ်သူတို့ကအားကိုးမှုပါတယ်ပေါ့နော်အဲ့တော့ဖျားကိုဖျားနေရာမှာမထားဘူးအဲ့တော့အခြားအီဂျစ်တို့သူ့ရူကိုသွားပြီးတော့နော်ဒီနေရာအရှင်နေရာမှာထားတဲ့အခါမှာအဲ့တော့ခန်းကြီး 33ကြီးတော့ကြီးတိုင်အောင်နဲ့အကုန်လုံးကိုတိုက်ခိုက်သိမ့်ပိုက်လိုက်တယ်เนาะအဲ့မှာရင်ဣသရေလနိုင်ငံပြပြဝတ်ပဲเนาะတကယ်ကိုဒါတိုက်ခိုက်သိမ့်ပိုက်ပြီးတော့เนาะအပြီးရှင်းလင်းခြင်းကိုဒါခံလိုက်ရပါတယ်အဲ့တော့ပြီးတဲ့အခါကျတော့မှနောက်ဆုံးအခန်းကြီး34ကနေပြီးတော့54အထိအခန်းကြီး34 35ရောက်တဲ့အခါမှာတကယ်ကိုเนาะကျွန်တော်တို့ဒါအမတန်မှပဲ၆တွေ့တဲ့ဂျိုင်းကြီးတွေကဒါအယိုးတွေကိုပါပြီးတော့ပေါ်ပြလိုက်တာဒါကျွန်တော်တို့အားလုံးသိတဲ့ခန်းကြီးဖြစ်ပါတယ်အဲ့ဒီမှာဘုရားသခင်ကဂျေဇေဂျီလာကိုခေါ်ပြီးတော့အဲ့ဒီ 26တဲ့เนาะဂျိုင်းလေးကအယိုးတွေကိုပြပြီးတဲ့အခါမှာဘာပြောလဲဆိုရင်ဒီအယိုးတွေကိုအသက်ရှင်စေနိုင်သလားလို့မေးတဲ့အခါမှာယေဇကျေလာကတော့အားနပ်ပါတယ်။ဦးအရှင်ထာဝရဘုရားတဲ့ကိုတော်တည်တော်မူပါတယ်ဆိုပြီးတော့ပြန်ပြီးတော့ရှောက်ပါ။အဲ့ဒီအချိန်မှာဘုရားသခင်ကအယိုးတွေအပေါ်မှာပေါ့နော်။ဒါပရောဖက်ပြုတ်ပြီးတော့ခေါ်ပြောခိုင်းလိုက်တဲ့အခါမှာနော်ပရောဖက်ပြုတ်ခိုင်းလိုက်တဲ့အခါမှ
so. Aptan twa la re, no? Bide kama bapche la le so. Take go be, no? You know, a jury got a kunet kunet PMB or no, a naked larable. Bide kama eddy a jury poma. Jaw lady, no? Jaw lady. Jaw she la. Jaw bola, bido. I job on my apartella. Here come a jiga pong and water. I may attack a machine, you know. Oh, Balu kindness or is it allow? Lee boma, proper few kind. Hello, proper few kind of day, come a. Any lady got a jury go, no? When do I be there, come on, the gave it? Shin.
อัตชินล่ะเนาะอัตชินล่ะไอ้คําว่าทารอพญาบาเปล่าเลยสรอกอัตชินมีอาจารย์ตรุอปอมาหมုတ်ลงมาทารอมูดีไดงาดีโปรเฟทผิดเลยดีตรุอแท้ตัววนทะเพียงตรุดีอัตชินล้วยอลอมยาบ่โบจิผิดเลยแม่ตันนี่จาอีเยทารอพญาก็เลยอัจฉินหลูตา อีอยู่รู้ดีอีเดล่ะอมูอปองผิดจ๋าเลยเออก็น่ะโลว่าเหม่อลิ้นเสียไม่ใช่แค่นี้30ตัวมาสู่โลว่าเป็ดซี้ตัวได้ไต่ไข่จิ้นคันได้ยัญญะจีตัวได้ที่อีเดล่ะหนูนี่ก็โลว่าเหม่อลิ้นเสียไม่ใช่ได้อันนี้ฮะตลอดเลยเปลี่ยนเลยพี่တော့บ่เนาะดีอยู่บုံนี้ฮะอโลมาเหม่อลิ้นเสียไม่ใช่ได้ดีอยู่บုံนี้ฮะก็เปลี่ยนเลยพี่တော့ อัตชินพี่တော့บ่ผิดตัวได้เลยสรแล้วแกโหจีนี่ผิดตัวอลอมยาบ่โหจีผิดพี่တော့มัดแต่ถ่ายัดเลยเออทาวราพะยาดีอโยฤาอีเตลาอมูผิดเดบารู้อโยมยาดีตื้อฉอกจาอีเหม่อลิ้นเสียไม่ผิดบารู้ดีซ้องช้องจาอยู่โซดัดจาเลยรู้ผิดๆโปรเฟทปิ้วเลยอัญชินทาวราพะยาอเม่นหนอกูตรุอาสิ้นสู่ยามีมา เช่นงาอีหลูรุเต็นโนเต็นจายด้วยมะกูงาพ่นเยเต็นโนกูทุบจี้เลยอิเตลาปิโตโกสอนอเช่นงาอีหลูรุเต็นโนเต็นจายด้วยมะกูพ่นเยเต็นโนกูทุบจี้เลยอัตตะศีลเจงงางาดีกูอัตตะกูทวินไปเยเต็นโนกูเนยินปิไนเนียฉะตออะคางาทาวระพยาผิดจองกูเต็นโนตี้ยาจาเลยเออดิเนพะยาทะคินดิเนียมาพอปะหลูรากะบาเลซอยิง งาทาวระพยาผิดจองกูตินุตี้ยาจาเมดิเนพยาธิคินกูเจนเราก็พยาธิคินเนียมาท้าบ่ยังอัตตมะอเยจีบาตลอดก็อีเดียลูမျိုးดิอีเดียกองจองดิตุกูตั้วพี่တော့เนียมาท้าเลยสรอียิปต์ตุรุรุวะเนาะตั้วพี่တော့ท้าเลยไอ้นี่နောက်ไปมาอกงตรุเยต้ายพี่ยา ตัวเลยพยาธิคินก็ไอ้นี่คุณน่ะอายุฤเปลี่ยนพี่တော့มาရှင်เปลี่ยนกันอ่าอายุฤโหเปลี่ยนရှင်เปลี่ยนเลยสุดแล้วอ่ะขันธ์ที่36ขึ้นไปขันธ์ที่37มาสสก็เราไม่เหมี่ยกันมาผัดตัวได้จันทร์ตาขึ้นไปอะล่ะนี้กูเราเปลี่ยนพี่တော့ผัดไปขึ้นมาขันธ์ที่37อังเก 내ตัวกูคันนาเรก็จ้องณรงค์กูหนุ่ยอตาณรงค์กูไปเมทีนี้โตเด้งประมาณอสิคันบาหลุပြောได้อาคามาทခင်เยชูคริสต์ต่อเยองค์ษันอตายน้องจองจีมะก็อสิคันผู้ဖြစ်ပါเออทခင်เยชูရဲ့ปုံစံอตายဆိုရင်တော့ကျွန်တော်တို့စိတ်လုံးသားထဲမှာทခင်เยชูကိုနေရာပေးဖို့ဖြစ်ပါအဲ့ခါကြတော့မှကျွန်တော်စိတ်လုံးသားအတိတ် เนาะကျွန်တော်ရရှိမှာဖြစ်တယ်သဘောအတိတ်ကိုကျွန်တော်တို့ရရှိမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုခန္ဓာရဲ့ကြောင်နှလုံးသားကိုနှုတ်ပြီးတော့ကားနှလုံးသားတကယ်ကိုပဲเนาะတောင်းထားရတဲ့နူးညံ့တဲ့တကယ်ကိုချစ်တတ်တဲ့အဲ့ဒီနှလုံးသားကိုပေးမယ်ပြီးတော့ငါဝိညာဉ်ကိုလည်းသင်တို့အแท้သို့သွင်းပေးသဖြင့်သင်တို့ဒီငါဤတရားလမ်းကိုလိုက်၍အာစင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မယ်စောစောကတော့ဤ
lemu ni sekarang tu orang, ayu mah lemu ni mah, dia langgu. Sabi lo, kau tahu ni ya, nenek pekua dua ni, naga ni pun naga meja pun ni, aku pekua dua ni, semua dia langgu, no, jom lu, sahaja nak cenderi beri, yaitu gua kuguai de, social injustice kene, no, lumu ye, dia mah ni ada mulu kene, ayat time gua, terusin jalan. เออเราผู้สูงอะไรก็คนนั้นพี่เราเนาะที่ไปวิ่งยานนั่งยานนี่กูตัวอากูไล่เลยเนาะไอ้ยาลีบอกเนาะเออที่ยาลีอาลงก็ไปพิจารณาสูงเนาะเฮียเอ้ยวิ่งยานนี่ก็เอรีเนาะแข่งอยู่ในดุริเอเทกูยาวไม่สูงเนาะแต่ยาแลนเอกูเนาะกองกองนี่ชอบแต่ตัวบี
Obiru a nga bido pi nai. Teno di ne ya ya yu nga yi lu chita li. Ero. Obiru. Ya shi gere pi. No, di ne chano ru. Yama pi ji ha le. Damn, ave no. Chano ru ye. Yoshin we a kao ne. Mata yu da re. Chano ru. Obiru da. Ti sao ke re da. Ta yi ji chepa. Ero. Ay bo bi re. No, ida lumiore, trule bovere, pere pigo, lo yamle soye. Te yale and I saw shouted. A bovere, yen singere, tangima, neguia, your paya, lule pele. Then ogo, and yet jeshi the mia neng, a kenlosin, a star combadin pigo, a sharjinga, sans a bago, ma la yue, ya piazi me, dine. ကျွန်တော်မြန်မာပြည်ကြီးမှာเนาะဟိုမူပြီးတော့ဒါရှားပါလာတဲ့အနေထားတွေရှိတယ်ဈေးတွေကြီးပြီးတော့ဝယ်မဆန်းဝယ်မဆန်းနိုင်တဲ့အနေထားတွေရှိတယ်ပေါ့เนาะဥတော်လည်းဖျားရှင်ကအဲ့ဒီဂရီတော်ကိုကျွန်တော်တို့ကိုပြင်ဆင်ပေးมาဖြစ်ပါတယ်တင်းတို့ဒီမုတ်သိပ်ရွတ်တပါးမျိုးသားတို့ကဲ့ရဲ့ချင်းနဲ့လွတ်စင်ပြီးအကြောင်းဒီနေ့ကျွန်တော်မြန်မာပြည်ကြီးကတပါးမျိုးသားတွေရဲ့ကဲ့ရဲ့ချင်
Jono ru passport ani kain nama, no? Tali itu ilah jane, amian na me ye juet tuar ani thari jono. Jono ru am tem abe, tuwaya kaya cingu, aku kan ni ane time juta. Jono ni mabia lari lu jola jane, ni ane no jono ru bu, kaji mabia jen elu pungjan jono. Ero ini tiasengaro jono ru bu no. Tentu di muda juga dapat muda lu kaya cina lu semu jauh. Tapi ini ni, ini ni orang nyapia sini. Buka tentu di kau cina muda cina sone makan lu cina lu awam juga. Kau tu saya dia sesu yang siapa itu muda lu, muda jauh kau kau yang siapa ni. Jono lu ini suka tu jono lu nak ni macam jono lu lu nak ni apa cik cik. Ini jenaruh lawan ni deh, cian ni deh, no? Jenaruh ye, mati yang ada, amu deh tu. Jenaruh apa? Kong-kong ti dua bi deh, kah? Lawan deh, kuku-kuku lama, kuah mung ti dua lah, ah, yang syarwa lah. No, jenaruh apa? Kau lawan ni dah, kalau dah be, asyik buat kong mu be, kata tu milih, no? Jauh, yang nyai tepu be, sabi cembo. Kau kau lawan ni deh, jauh, makau mac, nanti, jauh mac. Kalau na ati cipta dua deh, kah? เนาะโอเคเว้ยคนเราเดียวกว่าเปลี่ยนออกมาอย่างชาเลยนี่ครับเนาะไอ้ลุงก็พยายามที่จะเปลี่ยนเส้นปีตัวบาลีเมย์แต่ก็รอที่น้องส่งตรงจะเสียมาพับย้อนเลยส่วนเจ้าสีดอมยูดูดีแต่เส้นดอตู้ดีหูดอจะมาป่วยแข็งจริงด้วยเนี่ยยูรู้เสียงตู้ดูเกิดดูดอยูรู้ดูเนี่ยเจ้าส่งด้วยแล้วพยายามที่จะมายูรู้เสียงก็พอพยายามเลยครับแต่ก็ เต้นดอกเบี้ยจีบเนาะยูรู้เสียงมิวติกเอาโซ่เกษตรแมนเนี่ยยุ่งจีบเต้นดอกกูพอเปียเนาะไอ้เราดีด้วยที่พักการเราบาบลอนบ่บาบลอนการเราตากการเราเปียดอกดูเนาะเปียเนี่ยมาใส่เปียกูอาแขนเนี่ยเราสก๊อตก็อิตาลีละอโปไบงาสยายดีการเราไอ้ลูกคงจะนี่เลยเนาะแต่ยังก็น่ะผมมาเด็กกูเปียเลยค่ะมาปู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 สู้ละ แค่ยินนั่งงานเนี่ยต้องเป็นเหี้ยอยู่เลยอีเจ็บเนี่ยดูดูกูตัวบีอาคูไลเนาะอันนี้เฉยที่ไอ้ใจใหญ่ดีกันเราถ้าพวกเราใจใหญ่ดีแบบเช่นนี้แล้วมันตัวกูแค่ยินต้องจะต้องมาลงว่าอ่ะเชียงเลยไล่เดนี่ครับตัวเล็กมีอะไรเนี่ยสิ่งเดียวพวกเราเชียงเลยเจ้าเลยส่วนใหญ่จะเก็บไว้เนาะจันทร์รู้พยายามไปเข็นกูเชียงเลยไปเนาะอาคูเลยดูพยายามเอาพยายามเนี่ยมาเชียงเลยทำให้ส่วนใหญ่เนาะพยายามก็พยายามเลยเนาะ ตัวมีเรื่องเจ็บไม่ใช่หรอกนะอายุเกิดถึงตัวเลยมีเรื่องเจ็บสิบเดียวทีนี้เช่นตอนนี้กูมันมาเนี่ยแค่ที่ตรงจะเรียกนี่ลิสเซชมาพบยาเลยมีเรื่องเจ็บในการเราจะได้แค่ hope for Israel, hope for nations, hope for all creation. ใช่ป่ะนี่จันทร์รู้อิตาลีเรื่องมีเรื่องเจ็บไต้หวันเรื่องมีเรื่องเจ็บเนี่ยแต่ที่นี่อาลงเรื่องมีเรื่องเจ็บหมดเนาะถ้ากูพบยาเนี่ย
ကျွန်တော်တို့အားလုံးစိတ်မပြတ်ကြပါနဲ့ကျွန်တော်အားလုံးเนาะဒါတကယ်ကိုမဖြစ်နိုင်တော့ပါဘူးဆိုတဲ့အနေထားနဲ့အဟုတ်ဖဲနဲ့ပေါ့เนาะတကယ်ပဲဘုရားရှင်ကတော့သူ့ချောင်းနေတဲ့ဒီအကျိုးတွေကိုတော့မှပြန်လဲပြီးတော့လှောက်ရှားစေတယ်အကျိုးတွေတက်စေအသားတွေတက်စေအရေးတွေတက်ပြီးတော့ပြန်လဲပြီးတော့เนาะပြန်ပြန်နဲ့အနေထားဒီနေ့ချက်တော့ညီကောင်တို့မများကျွန်တော်တို့အသင်းတော်ကသိုးရင်းကြီးများအောင်ဆောင်